မင်္ဂလာပါရှင်2023ခုနှစ်မေလ18ရက်နေ့တွင်မိုးလေဝသနှင့်ဇလာဗီဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလာဗီဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီတွင်ကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာတနင်္လာနေ့တိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်ထံ4ဒီဂရီဆက်စီယံနဲ့ရန်ကုန်တိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်ထံ2ဒီဂရီဆက်စီယံပိုခဲ့ပြီးမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်2ဒီဂရီဆက်စီယံစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကရင်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်3ဒီဂရီဆက်စီယံနဲ့ကချင်ပြည်နယ်မှာမေလရဲ့ပုံမှန်ပူချိန်အောင်9ဒီဂရီဆက်စီယံလျော့နေခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာမေလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့ပူချိန်အခြေအနေများမှာကံကောမြို့မှာ38ဒီဂရီဆက်စီယံနဲ့မြင်းမူမျိုးညာဦးမျိုးရမဲသိမ်းမျိုးတတဦးလေကြောင်းမူလေဝတ်တာတောင်တွင်ကြီးမျိုးပကိုးမျိုးရန်ကုန်မရန်ကုန်မျိုးနဲ့မြောင်းမြမျိုးနဲ့မိန်မျိုးတို့မှာ36ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်မှတ်သားပွဲရာမွေးချင်းများမှာတောင်ကုန်းမျိုးမှာ1.3လမ်းမှာချောင်းဆောင်မျိုးမှာ1.9လမ်းမှာမော်လမြိုင်မျိုးမှာ1.53လမ်းမှာမိုးညင်းမျိုးမှာ1.46လမ်းမှာတမူးမျိုးမှာ1.89လမ်းမှာနဲ့ပေါင်မျိုးမှာ3.96လက်မတို့တိုင်ထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသဂျိုလူမှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အနောက်လယ်ပိုင်းတို့မှာတိမ်တင်တင်မှာတိမ်ထူထန်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်ထွန်းနေပြီကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားများနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်အခြေအနေများကိုတင်ပြပါမယ်ရှင်ဘင်္ဂလားပင်လယ်ော်အခြေအနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ော်အနောက်လယ်ပိုင်းတို့မှာတိမ်တင်တင်မှာတိမ်ထူထန်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်ော်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကဲအိုရန်တရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာငါးပင်မှာရှစ်ပင်ခန်းရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းပဲခူးတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကျကျနေရှမ်းပြည်နယ်ရှေးပိုင်းကယားပြည်နယ်စကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်ရန်ကုန်တိုင်းဒေသကြီးနဲ့အေရရီတိုင်းဒေသကြီးတို့မှာနေဟာကွက်ကြားမိုးထစ်ချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိဒါခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ေပြည်တော်နဲ့ဒီတဝိုင်းတွေမနက်ဖြန်မနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီဆယ်စီယံ63ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဒီတဝိုင်းတွေမနက်ဖြန်မနက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ36ဒီဂရီဆယ်စီယံ68ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ24ဒီဂရီဆယ်စီယံ85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတဝိုင်းတွင်မက်ဖြာမနက်ထိမိုးလေဝသအခြေအနေခန့်မှန်းကြမှာလေ။နေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ36ဒီဂရီဆယ်စီယံ68ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်တွေခံမှန်းချက်အနေနဲ့ကတော့စကိုင်းနယ်ဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကျဲကျဲမိုးထချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလာဗီတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကြမ်းမှချမ်းသာကြပါစေရှင်။